nasu ne mai yin ne tae de nyaw shi ba le tae de mae ho tru ai show kwe ya 4 nai la 3 nai la 4 nai la ma ti yu ai live ka ai thae ma ma ai 10 minute sa la ma ti yu 10 minute ne sa le ma phit twa de ha le bo no da tu ya phit tin lai da akon lo le ma chi lai wo ai 10 minute ne 40 second la ai law le akon lo ma chi lai dai chi ko pat pat so jaw lai da ko daw phit ne la bi jaw lai da ne le ya ti kin ya de tu ye sei ka le san yo sei ka le so no so khle mo yi phit ne ya ba ba mu chain le so khle lo ba ba အဲ့နဲ့စုနဲ့မရင်နဲ့တဲ့တယ်ညောင်ရှိပါလေတဲ့ဒါပေမဲ့ဟိုသူတို့အဲ့ show ခွဲက4နိုင်လား3နိုင်လား4နိုင်လားမသိဘူးအဲ့ live ကအဲ့ထဲမှာဟိုမှာအဲ့10 minutes စာလားမသိဘူး10 minutes စာလေးမှာဖြစ်သွားတဲ့ဟာလေးပေါ့နော်ဒါသူများဖြစ်တင်လိုက်တာတကယ်သူတို့တယောက်ပြင်မှာလဲတဲ့ဘလို့ဖြစ်သွားလဲမသိဘူးအဲ့ video ဒီ10 minutes စာလေးမှာအမေတကယ်တမ်းပွဲရတော့3နိုင်လား4နိုင်လားမသိကြဘူးဟုတ်ကဲ့အဲ့ဟာလေးကြောင့်မရင်ကဘာပြောနေလဲအဲ့မှာအဲ့ဘာမပြောပြဘူးအဲ့နောက်ပိုင်းမတွေးဖြစ်သေးဘူးဒီဒါပေမဲ့ဟိုမမနဲ့စုလဲအဲ့လိုမျိုးလောက်မှာမဟုတ်ပါဘူးတော့ကြောင့်ဒီမလေးအဲ့ဆောင်မဲ့ဒီမလေးအဲ့တော့ကျွန်တော်စိတ်တက်တာဘယ်လိုလေးရှိရဲဆိုတာလေးပြောပြလိုက်ပါအောင်ဒီမလေးဆိုလို့ရှိရင်လည်းဒီမလေးနဲ့ဆိုရင်ဒါလည်းလိုက်ခတ်နေတယ်လို့လေးပြောပြအောင်လို့ကြောင့်ဟုတ်ကဲ့ဒီအဲ့အเจ้าတို့တော့တကူတကာတကယ်လာမပြောညီမလေးသူအခုဘန်ကောက်ရောက်နေရလားမသိဘူးဘန်ကောက်ရောက်နေရအောင်အရှိမအောင်ပြုံးလေးမအောင်ဆိုတော့သူလည်းသူအာယုံနဲ့သူဆိုတော့မပြောဖြစ်ပါဘူးတို့ရဲ့စိတ်ထားလေးပေါ့ငယ်လေးကသိခဲ့ရတယ်သူရဲ့စိတ်ထားလေးဆိုရင်အဲ့စိတ်ထားလေးဆိုတော့ကလေးမောကြီးဖြစ်နေရပါပဲအခုချိန်လေသူကလေးလိုပါပဲအဲ့တော့မနာဆုံးတော့ဘယ်လိုမှမလာလိုက်ပါသေးတယ်မောအဲ့လိုရတော့တေချာမသိဘူးဒါပေမဲ့ဟို ATDMC မှာတော့သူတို့တကယ်ချင်းခင်ပါဘူး။ဒါမှကြွကြွလည်းပြောတော့ကပြောပါရဲ့။ဟုတ်ကဲ့ပါ။အဲ့ဗီဒီယိုလေးက10မိနစ်စာလေးမှာပဲဖြစ်သွားတာပေါ့။ဟုတ်ကဲ့။ဗီဒီယိုတရားလေးပေါ့နော်ဒီအဲ့10မိနစ်စာလေးကလည်းပုံစံမျိုးလေးဖြစ်နေတယ်။ဒီနေ့ချိန်မှာပြောပါလေးကတာလေးပေါ့နော်။ဟုတ်ကဲ့။သူတို့ရေပြောပြကောင်းတဲ့အခါလေးကိုကြည့်ပြီးတော့လည်းမြင်နေမှာလေ။ကိုယ်လည်းလက်ရှိကမှာကျော8မိနစ်စာပဲသူတို့ခွာတဲ့10မိနစ်စာလေးပဲတွေ့ပြီးကျန်တဲ့ဟိုဟာ3နိုင်လိုက်မကြည့်ရဘူး။အဲ့တော့အဲ့ချိန်မှာရုပ်ပြရဲ့ပရိသတ်တွင်းလိုမျိုးညီမလေးတွင်းပြရအောင်ရှိခဲ့လားအဲ့အဲ့လိုက်တော့မရှိဘူးဟုတ်ကဲ့အဲ့တော့အကုန်လုံးလည်းမကြည့်လိုက်ဘူးအဲ့10မိနစ်နဲ့40စက္ကန့်လားအဲ့လောက်လည်းအကုန်လုံးမကြည့်လိုက်တိုင်းကြည့်ပဲဖက်ဖက်ဆိုကြော်လိုက်တာကိုယ်တော်ဖြစ်နေလားပြီးကြော်လိုက်ဟုတ်ကဲ့ပါအဲ့တော့အချိန်တိုင်းနေတာပရိသတ်ဒီညီမလေးဒါမကြီးအတော်တော့မျိုးလေးပြောချင်တာမရှိဘူးအမ်အဲ့တော့ပြောစရာမရှိပါဘူးတော်တော်ကပါဆိုတော့တောင်းလဲသူစိတ်ထဲမထားကြဘူးလေဘာမှလည်းသူအဲ့လိုခေါင်းထဲမထည့်တာတော့သူကဘယ်သူပဲဘယ်လိုပဲလှုပ်လှုပ်ဘယ်လိုပဲပြောပြောဒါကတော့ဒါအမှတ်မချေဖြစ်သွားပါတော့တကယ်တမင်သက်သက်လှုပ်တဲ့ကိစ္စမှာရအောင်မတော်တော်ကအဲ့လိုမျိုးစိတ်မရှိပါဘောလှုပ်သွားလာအေးလှုပ်သွားတယ်ဗောအဲ့တော့အခုညီမလေးဒါနောက်နောက်နေတဲ့ပါနေအောင်သူသိလားသူရှိအောင်ဘယ်လိုစကားလေးကြားခဲ့ရလဲပြောပြပါဦးဟုတ်ဒီပါလေဟိုညီမဟိုဒီဟာပေါ့နော်အခုတော့မှအတန်ဝင်နေအောင်ပြောနေအဲချောင်းစိုးရအောင်ပြောင်းအောင်လုပ်ပြီးပတ်သွားနေဟိုရအောင်အင်တာဗျူးပေးကြမှာဟုတ်အချစ်တော့အချစ်ခံရရနေတူရနော်ချစ်တယ်တော့မှ तू မှ तू တယောက် तू မှတယောက်ပဲရှိရသူက UK မှာတော့ तू မှချစ်စရာတကြီးရောက်ပဲရှိရကိုယ့်ရဲ့ကားလေးစကြပါတော့ဘယ်လိုခံစားနေရလဲပြောပြပါဦးမဟုတ်တော့စအတန်ဝင်နေလို့ပထမဆုံးကတောင်းမဲ့ကြပါလေဟိုမလို့ CV ဖြစ်တာရဲ့အဲရုပ်ရှင်လောကထဲမှာဒီဇန်တန်းလေးစောင့်နေချင်းပေါ့နော်ကိုကြိုးစားလိုက်ဟာလေကြည့်ရအောင်လို့ဆိုတော့သူများရဲ့ဝထမ်းမှုလေးတွေလည်းပို့ပြီးလိုချင်တယ်ကိုကြိုးစားလိုက်ဆိုတာတန်းသူများရဲ့ဘာလို့ကိုဘလိုဝေဖန်လဲဆိုတာပို့ပြီးတော့စောင့်ပါတယ်အရင်ကြည့်ပြရခံစားချက်နဲ့ဒီမှာအိမ်မှာအငယ်ဆုံးပြီးတော့မှလောကတော့ကလေးအမေဖြစ်တာရဲ့ပြီးတော့မရကြီးဆိုဘလိုပြောလဲအိမ်မှာလေဟိုကို့မှာတူမလေးတူရဆာအဲ့လိုထိမ့်မို့ကလေးမရှိဘူးကိုကအငယ်ဆုံးပဲတော့ကလေးဆိုမြင်မမြင်ဘူးပဲနဲ့အမကလေးအမေလောက်ပါအောင်အများကြီးကြိုးစားတာပါပဲဟောဖြစ်နေဖြစ်မှာဆိုလို့လည်းမိုးတက်မှုဆိုရင်ဟုတ်အိုက်တင်ကိုပဲတေချာပါတော့စိတ်ထဲဟိုတကယ်တည်းလေဟိုစိတ်နဲ့ငိုရင်လည်းမျက်ရည်က30 20ပဲထွက်တယ်ပြီးစက်မထွက်တော့ဟိုအဲ့တော့မျက်စင်းနဲ့ထဲတာမျက်စင်းဆိုမဲ့တော့ဟိုလေပွားပွားလုပ်ပေးရဂလစ်စရင်းနဲ့ဘာနဲ့လဲမသိဘူးရောပြီးတော့မျက်ရည်အစတိုက်ကြအောင်အဲ့ခါကျကိုမှုနဲ့ကိုလုပ်တဲ့အခါကျမျက်ရည်ကလည်းကြပူကြောင်ပေါ့နော်ပြန်မှလည်းဟိုတက်တယ်အော်အဲ့ရဆက်ပြီးတာဆူလဲပျော်နေလို့အဲ့တော့ခဏတာကစားတဲ့မှာလေးောက်တဲ့သူရခဲ့တယ်ပေါ့နော်အဲ့တော့ဒီမှာလေးတော့ခဏစားချက်ကဘယ်လိုမျိုးဖြစ်နေလဲအဲဘယ်လိုလဲအဲ့လိုလေးယောက်ျားတို့အဲ့လိုမျိုးမိန်းမတို့ကအဲ့လိုအတိုင်းစတစ်မျိုးကြီးပဲမခံစားတော့ပြီးတော့လေသမီးရေမမေးကိုတော့ဘာအဲ့လိုမျိုးကြီးကြားအချိန်မှတက်မှာကလိကလိနဲ့ကိုကိုတိုင်းအဲ့လိုကြီးသားတွေပါရောမကောင်းတဲ့စိတ်မရှိသေးတော့ဘူးအားရှာမလို့ပါတော့ပါဘာလို့ယောက်ျားလိုပါဆိုတော့အစ်မမြင်ခေါ်ပါဘာလို့ပါလဲဘာလို့တမ်းမိုးလေးလဲပန်ဘူးကူတော့မရှိဘူးဒါပေမဲ့ညီမဟိုဘယ်လိုပြောလဲညီမစကားလည်းမပြောတော့
အဲညီမအပားမဖြစ်သွားဘူးညီမပန်တဲ့နေရာရောက်ဖို့အမှန်လမ်းရောက်ဖြစ်မှုအဲဥမာမင်းသမီးဖြစ်ဖို့အတွက်ဆိုရင်ဘာလဲလိုအပ်တယ်ပေါ့နော်။ तू ကအဲ့ဒါဘယ်လိုပြောလဲဆုံးမလို့ခေါ်တာ။ဆိုတော့ဆုံးမပေးရမျိုးပဲရှိတယ်။အဲလောလောဆယ်ကတော့ HCB channel မှာပေါ့နော်အခုပိုင်းတက်စပြနေပါပြီ။9ရက်နေ့ကနေစပြီးတော့အဲ hip play မှာရောပြီးတော့ဒီအပိုင်းတက်ကိုပေါ့နော် HCB channel မှာတော့အဲ replay ပြန်လာပါမယ်။ဒီအပိုင်းတက်မှာနည်းနည်းအတန်အပြတ်တောက်လေးဖြစ်သွားတဲ့ကြောင့်ပေါ့နော်ဒီကအခုမှဆက်လုပ်တာလေးမို့လို့အတန်မကြည်လေးဖြစ်သွားတာလေးပြိတက်လေးလာပြောတဲ့အတွက်ဒီ replay လေးမှာတော့အဆင်ပြေသွားနဲ့ပြန်ပြီးတော့ကြည့်လို့ရပါမယ်လ